မြန်မာနိုင်ငံမှာပထမဆုံး electrolyte များပါဝင်တဲ့ electrolyte plus ဘာဝအဖြစ်အချို့ရန်စမ်းမှုရဲ့သက်သေ electrolyte plus ဘာဝအဖြစ်အချို့မင်္ဂလာပါရှင်တနေ့တာအတွင်းလှုပ်လှုပ်ရှားရှားနိုင်ငံတကာအားကစားသတင်းတွေကိုရှုစားရမှာပါချီဝဲကိုခေါ်ယူဖို့ချက်စီးနဲ့မန်ချက်စတာစီးတီးတို့အပြိုင်ဖြစ်လာနိုင်တယ်ဆိုတဲ့သတင်းကိုအဦးဆုံးတင်ဆက်ပေးပါမယ်လက်စတာစီးတီးနောက်ခံလူဘာချီဝဲကိုခေါ်ယူနိုင်ဖို့အင်္ဂလန်ပရီးမီးယားလိအင်အားကြီးကလန်အသင်းနှစ်ခုအပြိုင်ဖြစ်လာနိုင်ပွဲရှိနေတာပါအစောပိုင်းတော့ကတော့ချက်စီးဟာအသက်23နှစ်အရွယ်အင်္ဂလန်ဘယ်တောင်မှခံစင်မှုကိုခေါ်ယူဖို့ကြိုးစားနေတယ်ဆိုပြီးသတင်းတွေစတင်ထွက်ပေါ်လာတာပါချက်စီးဟာလက်တလုံးမှာအပြောင်းအရွှေ့လှုပ်ရှားမှုတွေလည်းလက်သွက်နေတဲ့အသင်းမှာတချိန်တည်းမှာပဲပရီးမီးယားလိလက်ရှိချန်ပီယံမန်ချက်စတာစီးတီးကလည်းချီဝဲကိုစိတ်ဝင်စားတဲ့အရေးအယောင်လေးပြသခဲ့ပါတယ်စီးတီးရဲ့မန်နေဂျာပတ်ဂွာဒီယိုလာကနီးပြူဟာလိုအပ်ချက်အရာဘယ်ကျန်းခန့်စစ်မှာထားကစားနေတဲ့အိုလက်ဇန္ဒားဆန်ချန်ကိုနေရာမှန်ဖြစ်တဲ့ကွင်းလယ်ကိုပြန်ပို့ဖို့လိုလားနေလို့ချီဝဲကိုစိတ်ဝင်စားလာတာပါဒါပေမဲ့ချက်စီးရောစီးတီးပါအခက်ကြုံနေရတာကကစားသမားအတွက်လက်စတာဘက်ကသတ်မှတ်ထားတဲ့ပြောင်းရွှေ့ခြေပဲဖြစ်ပါတယ်လက်စတာဟာမနစ်ကခံစင်မှုဟယ်ရီမက်ဂွိုင်ယာကိုမန်ချက်စတာယူနိုက်တက်စီစတာလင်ပေါင်း85သန်းနဲ့ရောင်းချခဲ့ပူးပြီးဖြစ်ပြီးချီဝဲအတွက်လည်းအဲ့ဒီဈေးနှုန်းမျိုးတောင်းဆိုပွဲရှိနေတာကိုတွေ့ရပါတယ်။ချက်စီရဲ့ဘယ်ကျန်းခံစင်မှာအီမာဆန်နဲ့မာကော့စ်အလွန်ဆိုတို့ရှိနေတဲ့ဆိုပေမဲ့မန်နေဂျာဖရန့်လမ်ဘတ်စိတ်ကြိုက်မတွေ့လို့ချီဝဲကိုချိန်ရွယ်လာတာလည်းဖြစ်ပါတယ်။ဘွန်ဒစ်လီဂါရဲ့တတ်တော်ရှိကလပ်ဝါဒါဘရီမင်တန်းစင်ရပွဲရှိနေတဲ့ဆိုတဲ့သတင်းကိုဆက်လက်ရှုစားရမှာပါ။ဂျာမန်ဘွန်ဒစ်လီဂါပြိုင်ပွဲရဲ့တတ်တန်းအရှိဆုံးကလပ်ဖြစ်တဲ့ဝါဒါဘရီမင်ဟာအခုရာသီမှာတန်းစင်ရမယ့်အခြေအနေမျိုးချိမ့်ချောက်ခံနေရပါတယ်။ COVID-19 ကပ်ရောဂါကူးစက်မှုတွေကြောင့်ကွင်းပိတ်ကစားခဲ့တဲ့ဂျွန်လ9ရက်ပွဲစဉ်မှာဝါဒါဘရီမင်ဟာအိမ်ကွင်းမှာဝူးပါကိုတကိုးကိုမရှိနဲ့ရှုံးနိမ့်ခဲ့တာပါ။ဝူးပါဟာအဲ့ဒီပွဲအနိုင်ကြောင့်အမှတ်ပေးစရာအဆင့်6နေရာမှာရှိနေပြီးဥရောပပြိုင်ပွဲဝင်ကွင်းအတွက်အလားအလာကောင်းနေတယ်လို့သိရပါတယ်။ဒါပေမဲ့ဘရီမင်ကတော့ဘွန်ဒစ်လီဂါအမှတ်ပေးစရာရဲ့နောက်ဆုံးကရေတွက်မယ်ဆိုရင်ဒုတိယနေရာကိုရောက်သွားတာဖြစ်ပြီးတန်းဆင်းရမယ်အနေနဲ့အတော်လေးကိုနှိစက်လာပါပြီ။ဘရီမင်ဟာတန်းဆင်းဆုံးကလွတ်မြောက်ဖို့6မှတ်ရှုံးထွက်အဆင့်ပြန်ကစားပြီးတန်းမဆင်းရအဆုံးအဖြတ်ခံယူနိုင်မဲ့နေရာနဲ့သုံးမှတ်ကွာဟနေပါတယ်ဒီရသည်မှာပရီးမီးယားအတွက်နောက်ဆုံးလက်ချံကတော့၄ပွဲပဲကစားဖို့ရှိတော့တာပါပရီးမီးယားဟာဘွန်ဒစ်လီဂါလို့ပြင်ဆင်ဖွဲ့စည်းခဲ့တဲ့1963ခုနှစ်ကစပြီးဂျာမနီရဲ့ထိပ်တန်းအဆင့်ပေါ်လုံးပြိုင်ပွဲကြီးမှာ55နှစ်ကြာပါဝင်ရှင်ပြိုင်ခဲ့တာပါ1980ပြည့်နှစ်မှာတကြိမ်တန်းဆင်ရပေမဲ့နောက်ရသည်မှာတန်းပြန်တက်လာခဲ့ပါတယ်2003-2004ပေါ်လုံးရသည်မှာပြည်တွင်းကအတိကစုဖလားနှစ်ခုစလုံးကိုစွတ်ခူးနိုင်ခဲ့ပေမဲ့နောက်ပိုင်းမှာတော့အသင်းရဲ့အခြေအနေတွေဟာအကျဘက်ကိုဦးတည်လာခဲ့တာပါနောက်ဆုံးသတင်းအနေနဲ့ကပ်ရောဂါကြောင့်ကူလီပါလီရဲ့တန်ကြီးလျှော့သွားမှာမဟုတ်ဘူးလို့နာပိုလီသတိပေးခဲ့တဲ့သတင်းပဲဖြစ်ပါတယ်ကပ်ရောဂါခရက်ကြောင့်ခါလီဒူကူလီပါလီရဲ့ဈေးနှုန်းဟာကျဆင်းသွားမှာမဟုတ်ကြောင်းနာပိုလီအသင်းကသတိပေးခဲ့ပါတယ်အခုလကုန်မှာအသက်29နှစ်ပြည့်တော်မဲ့ကူလီပါလီဟာလက်ရှိကမ္ဘာအကောင်းဆုံးဗဟိုခံစစ်သမားတဦးအဖြစ်သတ်မှတ်ခံရသူပါ COVID-19 ကပ်ရောဂါကူးစက်မှုတွေကြောင့်ဘောလုံးကလပ်တွေစီးပွားရေးထိခိုက်လာပြီးအပြောင်းအရွှေ့ဈေးကွက်မှာကစားသမားတွေရဲ့တန်ကြေးတွေကျဆင်းလာနိုင်ကြောင်းခံမှန်းမှုတွေရှိနေပေမဲ့လည်းကူလီပါလီရဲ့တန်ဖိုးကိုတော့အထိခိုက်မခံဘူးလို့နာပိုလီရဲ့အားကစားဒါရိုက်တာကပြောပါတယ်စီနီဂေါလက်ရွေးစင်ကူလီပါလီကိုမန်ချက်စတာယူနိုက်တက်နဲ့လစ်ဗာပူးအပါအဝင်နာမည်ကြီးကလပ်အသင်းအချို့ကချိတ်ဆက်ခဲ့ပေမဲ့နာပိုလီကယူရိုတန်းတရာဝင်းကျင်လောက်ခေါ်ဈေးဈေးမြင့်ထားလို့လက်တွေကမ်းလှမ်းဖို့အခက်ခဲတွေရှိနေတာပါ COVID-19 ကြောင့်ဘောလုံးလောကမှာစီးပွားရေးထိခိုက်မှုတွေရှိနေတာဆိုပေမဲ့ကူလီပါလီရဲ့ဈေးနှုန်းကတော့ပြောင်းလဲသွားမှာမဟုတ်ကြောင်းကူလီပါလီဟာကစားသမားကောင်တဦးဖြစ်ပြီးသူ့ကိုလိုချင်ရင်သူ့နဲ့ထိုက်တန်တဲ့ဈေးနှုန်းမျိုးပေးဖို့ကတော့လိုအပ်ကြောင်းကီယန်တိုလီကပြောကြားသွားခဲ့တာပါ။တနေ့တာအတွင်းနောက်ဆုံးရရှိထားတဲ့နိုင်ငံတကာအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးခဲ့တဲ့အတွက်ကြောင့်ကျေးဇူးအထူးပဲတင်ပါတယ်ရှင်။မြန်မာနိုင်ငံမှာပထမဆုံး electrolyte များပါဝင်တဲ့ electrolyte plus ဘာဝအဖြစ်အချို့ရန်စမ်းမှုရဲ့သက်သေ electrolyte plus ဘာဝအဖြစ်အချို့